မင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ပြောချင်တဲ့အကြောင်းလေးကတော့ကိုယ်ကိုယ်သူညပတ်သက်ပြီးတော့ကျွန်တော်အရင်ဖမ်းမှာပြောထားခဲ့တဲ့ကိုနှုတ်စိတ်ဆိုရဲအပိုင်း၃ခုရဲ့မှာအရေးကြီးတော့ဖြစ်တဲ့စိတ်ညပတ်သက်ပြီးတော့အဓိကပြောချင်တာပါရှေ့ရပိုင်းမှာဆိုလို့ရှိရင်တော့ကျွန်တော်ကိုယ်ကိုယ်သူစွာပါလေကိုယ်ကိုယ်သူညပတ်သက်ပြီးတော့မှအဓိကမြင်တွေ့ရတဲ့ရှေ့ရဲ့ဇေယျလက္ခဏ
ီောက်မှာစိတ်ကဘယ်လောက်အရေးကြီးသလဲစိတ်ကအရေးကြီးဆုံးပဲလို့ကျွန်တော်ညီရောယူဆတယ်။ဘာကြောင့်လဲဆိုတော့လူကြီးဟောက်ခုနကပြောဆိုပြုမှုဆောင်ရွက်တဲ့ကိစ္စတွေအကုန်လုံးစီစိတ်ကနေစတယ်။စိတ်ကမှာတစ်ခုခုပေါ်ပြီးတော့မှစိတ်ကခိုင်းမှလူဟာနေပြီးတစ်ခုခုလှုပ်တယ်။ဥပမာစကားတစ်ခုပြောရင်ဒါမှမဟုတ်အပြုမှုတစ်ခုကိုလှုပ်တယ်။ဒါကြီးအကုန်လုံးကကျွန်တော်တို့စိတ်ကနေပဲကျွန်တော်တို့တွားကြတယ်။အဲ့တော့စိတ်ကိုပိုကောင်းအောင်လှုပ်ချင်းစီလူတယောက်ရဲ့တခြားဟာကြီးအကုန်လုံးကိုပါပုံမှန်ကောင်းအောင်လုပ်ချင်းဆိုရဲသဘောမျိုးပြီးတော့တော့တက်ရောက်တယ်ဆိုရဲဟာမျိုးဆိုတော့မြင်ရတယ်ရှိပါတယ်အဲ့တော့နောက်တစ်ခုကစိတ်ရဲ့နှုတ်ရဲ့ကိုယ်ရဲ့ဆက်ဆက်မှုဘောနော်များသောအဖြစ်ရဲ့ခါကျရင်လူရဲ့စိတ်မှာကအများကြီးပေါ်ရတယ်ဥပမာတစ်ခုစဉ်းစားမိရရှိရဲဒါမှမဟုတ်တစ်ခုခံစားရတာရှိရဲတစ်ခုလုံမယ်လို့စဉ်းစားရရှိရဲဒါပေမဲ့အဲ့ဒါကြီးအကုန်လုံးဒီပြောဖြစ်ချင်မှပြောဖြစ်မယ်လုပ်ဖြစ်ချင်မှလုပ်ဖြစ်မယ်စိတ်ထဲမှာတော့ပေါ်ပါတယ်အဲ့တော့စိတ်မှာဖြစ်တဲ့ဟာကြီးအကုန်လုံးဒီနှုတ်နဲ့ကိုမှာပေါ်ချင်မှပေါ်တယ်အဲ့ဒါစီဘာကြောင့်အဲ့ဒါစီအလုံးအရေးကြီးတယ်ဘာကြောင့်အရေးကြီးလဲဆိုလို့ရှိရင်ကျွန်တော်တို့ကိုယ့်ကိုယ်ကိုလူတခြားလူတွေကမြင်တာကကိုယ့်ရဲ့နှုတ်ကပြောတဲ့စကားကိုယ့်ကိုယ်ခန္ဓာလို့တဲ့အပြုတ်မွေးမြင်တာကိုယ့်စိတ်မှာဘာဖြစ်နေဆိုတော့မြင်တာမဟုတ်ဘူးအဲ့တော့ကိုယ်ဒီတခြားလူတွေဆက်ဆံတဲ့အခါမှာအဆင်ပြေအောင်ပုံမထီအောင်လို့ရှိအောင်ကျွန်တော်လုပ်မယ်ဆိုတဲ့အခါမှာစိတ်ကိုစိတ်ကြီးအရေးကြီးရဆိုပေမဲ့အဲ့စိတ်ကနေမှတဆင်ထွက်လာတဲ့နှုတ်တို့ဒီကိုရောအပုမှုတွေကိုပါတော်တော်ချင်းချိုးရပြီးပါတာရှိတယ်။အဲ့တော့အဲ့ဒါရောဆိုနောက်တော့ပိုင်းနောက်ပိုင်းမှာဒီသဆိုင်ပတ်သက်နှုတ်နဲ့ပတ်သက်တဲ့အပိုင်းကိုထုတ်ရှားမှုနဲ့ပတ်သက်တဲ့အပိုင်းမှာကျွန်တော်ဆက်ပြောရမယ်။ခုလိုဆိုရောစိတ်နဲ့ပတ်သက်တာပဲကျွန်တော်အဓိကပြောရမယ်။အဲ့တော့စိတ်ဆိုပြီးပြောလို့ရှိရင်ကျွန်တော်တို့ကဘာကိုသွားမြင်လို့ရလဲဆိုတော့အဓိကတော့ကျွန်တော်ကိုယ်ကိုယ်စင်းပတ်သက်ပြီးတော့ပြောတဲ့အခါမှာအဓိကနှစ်ပိုင်းပေါ့တခုကတော့ခံစားချက်တွေလူတယောက်ရဲ့ခံစားချက်တွေလူတယောက်မှခံစားချက်တွေအများကြီးရှိတယ်ဘယ်နှခုရှိမှကျွန်တော်ဘာမှမသိကြဘူးပြောရင်ဝမ်းနေတယ်စိတ်ဆိုးတယ်စိတ်ရှည်တယ်သိခံရတယ်သူများကကူညီချက်တယ်ဘာမှဂယူမဆိုင်ဘူးစားရှိတယ်ပဲကျွန်တော်တို့ပြောလို့ရှိရင်ယာဘောင်းများစွာရှိရဲ့ခံစားချက်ကျွန်တော်အများကြီးရှိတယ်ပြီးတော့တရားကြောက်ကလည်းခံစားချက်ကတစ်ခါကျတမတူကြဘူးဥပမာအဖြစ်အကြောင်းအရာတစ်ခုကိုမြင်တဲ့လူနှစ်ယောက်တည်သူ့စိတ်မှာပေါ်တဲ့ခန္ဓာချက်ကနှမျိုးဖြစ်ရင်ဖြစ်မယ်။ဒါမှမဟုတ်လည်းလုံးဝမတူတဲ့ခန္ဓာချက်အများကြီးဖြစ်ကောင်းဖြစ်နိုင်တယ်။အဲ့တော့ကျွန်တော်တို့ကအညာကြီးကိုကျွန်တော်တို့ပထမဆုံးပြီးတော့နားလည်ဖို့လိုတယ်။အဲ့တော့ကိုယ်ကိုယ်စီတိုးတက်မှုနဲ့မြင့်တင်ရင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောတဲ့အခါမှာစိတ်ပိုင်းဆိုင်ရာတိုးတက်ဖို့စိတ်ပိုင်းဆိုင်ရာကိုယ့်ရဲ့အရေးအတွေးကိုမြင့်တင်ဖို့ဆိုတဲ့အခါမှာပထမဆုံးအရေးကြီးတာဘာလဲဆိုတော့ကိုယ့်ကိုယ်တည်ဖို့ကိုဘာဖြစ်နေတယ်လဲကိုစိတ်ကဘယ်လိုမျိုးလဲဥပမာဖြင့်ခုချိန်မှာကိုဘာစဉ်းစားနေတယ်လဲထားပါတော့ဒါမှမဟုတ်ကိုအเจ้าကတခုတွေ့ရတယ်ဥပမာတခြားကြောကိုလာပြီးတော့မကောင်းပြောတယ်ဆိုတာမျိုးကြားတဲ့အခါမှာကိုစိတ်ကဘာဖြစ်သွားတယ်လဲဆိုတဲ့ကိစ္စကြီးအလွန်အရေးကြီးတယ်ဒီတယောက်တစ်ယောက်ကအเจ้าကဘယ်ပုံမှာတုံ့ပြန်မှုမတူကြအောင်တချို့လူတွေကတုံ့ပြန်မှုကအေးဆေးရှိတယ်သူများကကိုဘာပဲပြောရင်ပြောရင်ဘာပဲလုပ်နေလို့လဲဘာမှတိတ်ပြီးတော့စိတ်ရွှေချောင်းမဖြစ်ဘူးဆိုတဲ့လူရှိရဲ့တချို့ကလည်းဒေါသကြီးတဲ့လူမျိုးရှိရဲ့တချို့ကလည်းကြာရခတ်ပြီးတော့မှချက်ချင်းပြန်လုပ်ရမှုအတွက်စူးစမ်းလူတွေရှိတယ်။အဲ့တော့ကိုကဘယ်လိုလူမျိုးလဲဆိုတာဒီအရေးကြီးတယ်။ကိုကစိတ်ရှိတဲ့လူမျိုးလားစိတ်ဆိုးလွယ်တဲ့လူမျိုးလားဒါမှမဟုတ်လေသူများကကူညီဖို့အတွက်အားစံတဲ့လူမျိုးလားဘသူမှဂယူမဆိုင်ပဲကိုကကိုကြည့်တဲ့လူမျိုးလားဆိုရဲ့ကိုရဲ့စိတ်အညီထားကိုကိုသိအောင်အရင်လုပ်ဖို့လိုတယ်။အဲ့လိုတီးဖို့ကကိုကိုကိုပွင့်လင်းမှုရှိဖို့လိုတယ်ကျွန်တော်ပြီးခဲ့တဲ့အပိုင်းမှာကျွန်တော်ပြောခဲ့တဲ့ဇာတ်ခဏတစ်ခုနဲ့ကျွန်တော်ပြောခဲ့တာရှိတယ်ပွင့်လင်းမှုအဲ့ဒီမှာတော့ကျွန်တော်တို့ကအစ်စ်အဆန်းနဲ့ပတ်သက်ပြီးကျွန်တော်တို့ကပွင့်လင်းမှုရှိဖို့ဆိုတော့ပွင့်လင်းမှုရှိရဆိုကျွန်တော်ပြောခဲ့တာရှိတယ်ဒါပေမဲ့အဲ့ဒီမှာနောက်ထပ်ဆက်ဆံရတဲ့ဘာသာပါလဲဆိုတော့ကိုကိုကိုပွင့်ပွင့်လင်းလင်းနဲ့ညှိနှိုင်းဖို့လိုလာတယ်လူအများစုကအဲ့ဘက်မှာကျွန်တော်အားနည်းလေးရှိတယ်
都没有家人了，没有面对的，没有表达的，各个表面上面说的是，没记住，大部分没记得到，所以啊，把你这种大队啊的这种报答是，而且生意不得比较，这种过于过于白嘛，生意不得比较，面对面都这样都没说的是，他妈走那么的，老么老个，各个地方都服，过不了六秒嘞，赔钱你妈过不了会死的嘞。他这工作过对象很多啊没，对象这你也要那明细吧，不然过后排的时候就那差业绩啊。过去嘛过排看啥人家的嘞，我嘛过得去嘛，表你的啦，他们人变你的啦，他们嘞有些积极性的啦，对面也是还表现的啦，所以他们会那差业绩啊。那这蛮多呀，那如果排的时候过下过那瀑布就来点比较 ，A C 是哪几啊？我怕骗你的嘞，我怕生产你的嘞，对面有我不容易你的嘞，我嘛我老嘛说了些，阿老老话表你的啦，他们嘞怀念你的啦，没见他们骗你啦，所以还用要对下机会留啦。那个陪你呗，当必要记得别骗谁，阿你讲个过谁不留心的来说啦，我对不业绩都麻烦，哎我那么点老老话骗吧嘞，那你哭完了后边一个就。对比手都是，就是说，把石头买出来，二大股不露苗，挺穷么嘞？不露苗不光露么嘞？所以你那边生产嘛吧？哎呦，过夜，不能说看啥子地个，我那对么高呢？看啥子地片没？五毛片，多少出来还苗？对面个没拿过来的还苗？么高面在的还苗一片没收到钱？二大有过不露苗挺穷么嘞？挺穷在买着那苗些，这过把的时候，二大有过过十天嘛没片啊？但是你们听说这么一把的，那我讲到过去人话说撇的，他们哎过去人撇的，谁家人就生，可能表示老多有多话你不要，对面还是想不断，然后不就听我们的说，啊帮你就帮你死，哎呦哎那帮你就那话你得查，你话不然过过你节目录哪的，过去过去面前不得比较，毕业等下你话说路线，底下人家不得比较，然后录的，最近跟你死的。大人也不得比较，你今天做来看嘛嘞？就当年在炒股表演表演的，大木嘞，别人孙女也拜你就那事的。就那股表演看嘛，就阿拉的工农，就那年年当中面就大木路，但是那面就那地不山那边新边比较，就那表彰也偏白的。就那这些股人才对，等毕业等下你嘛收入钱咯，大人也不得比较，就老些的就那面阿姨心里是白的。后边哎哟，就那话苦了没有？天秋节时候，白马就那可能表那办事情，赛车嘛，包也下过天秋节时间，赛车啊，便宜也下过，这差距是有么大哦？过路那多个差距有么大？就天秋节时，哎呦，哎嘛，天秋节你也来买一些不咯？就说要赛过年用它的，我嘛第二年你就还没有赛过年它些，说来爱用会你有多少些？我嘛过啊，多少人出来比说多些？这个就赛车机，就比如表演一下这些，我嘛多少出来起码说是，嘛都免免的。看那的那动力手表，过些嘛起来先那边，可能把土过出来多大的，我晓得啊的，比如嘛东边不啊，那你们变成了我说还没偏往那边你来细节不喏，你也要知道面一把呗，他如果知道今天老对的表不要没细把握，一家的话把这说叫做，十年不得比较知道表外，知道自己比呢的话把这说过些过过以前没抽屉不留吧的。看见了，就那话，过十天嘛，便宜点还是过，严格过过天秋不就啥的，天秋不就啥呢？就他妈对面地方嘛交点，过过天秋要来，没路会无台面，阿达严天秋阿姐哦，白做的时候，三开就过了偏大的事，十天嘛，阿达的弄安尼面话的，过十天嘛是三开，慢点面工农股，等你一年七八百步路嘞，等没差步路嘞，白说哎三开的对几家的看嘛是路线。这些包括在栏目细节，栏目嘞，哎，时间的什么，过夜效果变微弱，过夜骨科脑变微弱，我那么高呢，德阳湖也偏栏目一些，德阳湖路，就是说你过些年嘛，感觉我们今天在三开的股栏目嘞，啊，前股天就发的三开的股细栏比出多些，啊，然后等你呢，偏新目就那路来的，偏新呢，你这个嘞，第二叫我们第五波喏，哎哟，我啊那跑跑目结束啊，就那困难啊表的。我不问你那面积比较嘛，哦，我这些嘛大平地吧啦，大路细泥吧啦，所以还不
面话咧，扛不着嘛，就那皮鞋你也包了嘛，就那裤子上衣不就你也兜嘛，所以就表露的没效，那叫做。但刘志伟就目的诶，他们说，哦，过啊年年过着刚收嘛，喏，过十一天嘛，写三开，我七片来没着，刚收你个，然后呢，哦，现在还不留嘞，百年皮皮，然后呢，身边你皮肤不留了吧？第二叫来嘛，丢包就说话嘞，他们就呼。我今天在皮带，三天嘛，三个皮带好穿。等个今年脱了皮带，没回去的。就叫来就先到几台在韩国做一些，就叫来爬木板呢。哦，加一 A 皮带没回去的，不如你那边东东嘛。等到底下的公路皮鞋不好，等到明年三天嘛，新年不留的，等于差不多也集中皮带的。今年要等到年三天不在比较，表情来说，我奖品嘛，那等他爸呗。那白嘛，等到对这个啥的，等到。十月表达会是吧？今年也表达会是有啊，也很散嘛的。哎呦，等到那个牌嘛，等到十月嘛，说第六个喏，第可能过一过，人家不代表啊，办这牌批的，弄年不代表办到十月嘛批牌的。哎呦，那比如嘛，哎嘛，十年弄年十三亩办的也啥吧，那公表达出来就没了。哎呀，我就十来拿上米，阿比家吧，我就等到今年不咋留吧的。后头没有，等到不咋呀，我上哦继续。南昌毕业就阿龙，国家嘛实现啥？四家八十一路，不像人家呗。阿龙，你工作吧嘞？阿龙，我记住就嘛嘞。